ကျွန်တော်ဒီနေ့တော့ဒီပုံမြင်လေးတစ်ခုပြောပြမယ်ကျွန်တော်တစ်ချိန်ရပေါ့နော်နာမည်မရှိတဲ့စားတောက်ဆိုင်လေးဒီဇိုင်းရှိတယ်အဲ့ဒီဆိုင်ကသူကတော့အဲ့ဒီရွာဘက်မှာပေါ့နော်အဲ့ဒီရွာဘက်မှာတော့သူ့ဆိုင်ကတော့တော်တော်ကြီးကိုကြီးတယ်ဒါပေမဲ့ရောင်းတင်တဲ့လောက်မရောင်းရဘူးအဲ့ဒီပုံမှာစားတောက်ဆိုင်ရဲ့လုပ်ငန်းပိုင်ရှင်ကဘာလုပ်လဲဆိုတော့သူ့ရဲ့မန်နေဂျာကိုအရင်အဟောင်းကိုဖြုတ်ပြီးတော့နောက်ထပ်အသစ်တစ်ယောက်ကိုသူထပ်ခန့်လိုက်တယ်အဲ့ဒီပုံမှာသူတို့ဘာတွေပြောင်းလဲသွားလဲဆိုတော့အဲ့ဒီမန်နေဂျာအနေနဲ့ဒီဆိုင်ရဲ့ဘာကြောင့်မရောင်းရလဲဒီဆိုင်ကဒီရွာမှာဆိုရင်ပြန်စံရှားလို့ပြောလို့ရမယ်ဆိုင်ရတယ်အကြီးပဲဒါပေမဲ့ရောင်းတင်တဲ့လောက်မရောင်းရနိုင်ဘူးအဲ့တော့သူဘာကိုစဉ်းစားလဲဆိုတော့ဒီသူတို့ရဲ့ဆိုင်ဖွင့်ထားတဲ့နေရာပေါ့နော်သူတို့ဆိုင်ဖွင့်ထားတဲ့နေရာကဘယ်လိုအရက်မှရှိရလဲပြီးတော့ဒီရွာကလူတွေဒီနယ်ပယ်တဝိုက်ကလူတွေရောဘယ်လိုအစားအသောက်တွေကိုကြိုက်တာလဲပြီးတော့ဈေးနှုန်းအဖြစ်ကရောဘယ်လောက်ဝင်ကျင်တွေကိုသူတို့ဘက်ကနေပြီးတော့တတ်နိုင်ကြတယ်အဲ့ဒါတွေကိုသူ့ဘက်ကနေပြန်လေ့လာတယ်လေ့လာပြီးတဲ့အခါကျတော့သူကဒီ customer ရဲ့အကြောင်းအရာကိုဒီ research ပြန်လုပ်ပြီးတော့မှသူတို့ရဲ့ညီမှုတွေသူတို့ရဲ့ဈေးနှုန်းတွေကိုပြန်လည်ပြီးတော့မှပြောင်းလဲလိုက်တဲ့အခါကျတော့ဒီဆိုင်ရာပို့ပြီးတော့ရောင်းရလာတယ်တဖြည်းဖြည်းနဲ့ဒီရွာဒီမြို့ကနေပြီးတော့မှမြို့အထိကိုတွားရောက်ပြီးတော့ဖွင့်နိုင်တဲ့အထိကိုအရန်ကိုနာမည်ကြီးတဲ့ဆိုင်တစ်ဆိုင်ဖြစ်လာခဲ့တယ်ပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့ဘယ်လိုအကျိုးကျေးဇူးကိုရရှိသွားမလဲဆိုရင်တော့customer centric ဆိုတဲ့အကြောင်းအရာလေးပေါ့နော်ကျွန်တော်တို့ customer တွေပေါ်မှာအများအား focus ထားတဲ့အကြောင်းအရာလေးတစ်ခုကိုတွားပြီးတော့လေ့လာပြီးကျွန်တော်တို့တစ်ခုခုရောင်းတော့မယ်တစ်ခုခုလုပ်တော့မယ်ဆိုရင် customer တွေရောဒီနယ်ပယ်တစ်ဝိုက်က customer တွေရောဒီလိုအရာတွေကိုတကယ်ရောကြိုက်နှစ်သက်ရလားတကယ်ရောဒီတတ်နိုင်ရလားစတဲ့အရာတွေကိုသူ့ဘက်ကျွန်တော်တို့ဘက်ကနေပြီးတော့ကြိုတင်ပြင်ဆင်ပြီးတော့မှလေ့လာသင့်တယ်ဆိုတဲ့အကြောင်းအရာလေးကို customer centric approach ဆိုတဲ့အကြောင်းအရာလေးတစ်ခုနဲ့တွားပြီးတော့လေ့လာမိတယ်ပေါ့နော်ကျွန်တော်မိတ်ဆွေတွေအနေနဲ့ရောလက်ရှိလုပ်ငန်းတွေလုပ်ရတဲ့နေရာမှာဒီအချက်တွေကိုပြန်လည်သုံးသပ်ပြည့်ရတာပြီးတော့ကျွန်တော်တို့ဖွင့်ထားတဲ့ကျွန်တော်တို့ product ကျွန်တော်တို့လုပ်နေတဲ့ service လုပ်ငန်းတွေကိုရောလူတွေအနေနဲ့ရောကြိုက်နှစ်သက်ကြတယ်လားလူတွေအနေနဲ့ရောဘာတွေလိုအပ်ချက်ရှိရလဲဒီပေါ်မှာရောပြန်လည်သုံးသပ်တဲ့အဆင့်တွေရောလုပ်ပြည့်ရလားကျွန်တော်ထင်ပါတယ်ဒီအဆင့်တွေကိုပြန်ပြီးတော့ကျွန်တော်တို့သုံးသပ်မယ်ဆိုရင်တော့ကျွန်တော်လုပ်ငန်းဟာကျွန်တော်မိတ်ဆွေတွေရဲ့လုပ်ငန်းဟာထင်ထားတာထပ်ကိုပို့ပြီးတော့ရောင်းအားတွေရောပို့ပြီးတော့တက်လာမယ်လို့ကျွန်တော်အနေနဲ့ share လုပ်လို့ပါ